ကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေတဲ့နော်ဒီနေ့ညနေခင်းလေးမှာတော့ကျွန်တော်မိတ်ဆွေခொနည်းသားမီးများအကျိုးထူးရှိစေဖို့ယနေ့ဇာတ်လမ်းတစ်ခုအစီရင်ဇာတ်လမ်းတစ်ခုအကြောင်းလက်ဆောင်လေးပေးခြင်းတာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်မိတ်ဆွေများအနေနဲ့ဒီယနေ့ဇန်းကိုဒီအစီရင်ဇန်းကိုဆောင်ရွက်ခြင်းအပြင်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအတွက်အထူးအောင်မြင်စေသောအစီရင်ဖြစ်ပါတယ်နော်အထူးအောင်မြင်စေတဲ့အကြောင်းဖြစ်ပါတယ်ဒါကြောင့်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအဆင်ပြေဖို့လို့အတွက်ရည်စူးပြီးတော့ဒီနေ့ညနေ live season လေးမှာမိတ်ဆွေများအတွက် season ပေးလိုက်တာဖြစ်ပါတယ်ဖြစ်ပါတယ်အဲ့တော့အဓိကတော့ဘယ်လိုလဲဆိုတော့ငွေကြေးခက်ခဲတယ်ငွေကြေးကျတဲ့ငွေကြေးနဲ့ပတ်သက်လို့အဆင်မပြေမှုတွေရှိရဆိုရင်အခုစီရင်နေစီရင်ကြည့်လိုက်ရင်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအတွက်သိသိသာသာအဆင်ပြေသွားမယ့်နည်းစနစ်ကလေးဖြစ်ပါတယ်။သိသိသာသာကိုအောင်မြင်သွားမယ့်နည်းစနစ်ကလေးဖြစ်ပါတယ်။ဒါကြောင့်မလို့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအတွက်အဆင်ပြေဖို့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်သွားဖို့အတွက်ကလေးလမ်းညွှန်ပေးမှာဖြစ်ပါတယ်နော်။အဲ့တော့ခေါင်းစဉ်လေးကတော့ငွေပုံပေါ်မှာငွေပုံပေါ်မှာထိုင်းနေရတဲ့ယရိယာဇန်းပေါ့နော်ငွေပုံပေါ်မှာထိုင်းနေရတဲ့ယရိယာဇန်းပဲအဲမဲ့ငွေပုံပေါ်မှာနေခြင်းသူတွေအတွက်စီရင်ပေးလိုက်တဲ့အစမ်းကျန်ခမီးရယရိယာနီးပါပဲနံပါတ်1ယရိယာဆောင်ရွက်ဖို့လို့အတွက်သမင်းသားကျူပကန်တစ်ချက်ဒါမှမဟုတ်ကြီးလင်မန်းတစ်ခုဒါမှမဟုတ်စတိလင်မန်းတစ်ခုဒါမှမဟုတ်ကော်ပန်းလေးတစ်ခုလိုမယ်အဲဂါမီယာမှာဘိုင်ရမများပါနဲ့ကြီးလင်မန်းမှရမယ်စတိလင်မန်းမှရမယ်အထမင်းသားကျွေးပကံများလည်းရွှေနှောင်းကမှရမယ်စသည်အပြည့်မဟုတ်ဘူးပက်ဆန်ထည့်ဖို့လို့အတွက်ကိုလက်မခံရှိသောကော်ဗန်ဖြစ်ဖြစ်စတိဗန်ဖြစ်ဖြစ်အခုတည်းရှိရဆိုရင်ရပြီနော်နံပါတ်1လိုတာကတော့စတိဗန်သို့မဟုတ်ကော်ဗန်သို့မဟုတ်ထမင်းသားကျွေးပကံတစ်ချက်အဲ့ဒီတော့မယ်နံပါတ်2ကတော့ပက်ဆန်6ရွက်လိုအပ်တယ်ပက်ဆန်6ရွက်လိုအပ်တယ်တထောင်တန်လား5တန်လားမဟုတ်ဘူးပက်ဆန်ဖြစ်ရင်ပြီးရောအရွက်အရေးတော့6ရွက်နော်4ရွက်5ရွက်3ရွက်4ရွက်5ရွက်6ရွက်9ရွက်10ရွက်9ရွက်အဲ့ပတ်စံ9ရွက်လိုအပ်တယ်အဲ့ပတ်စံ9ရွက်ကိုဒီစတိလင်မန်းတို့ကျွေးပကန်းတို့ဘန်းလေးထဲမှာပန်းဝင်လေးတို့လှည့်ပြီးတော့ထည့်မယ်နော်တရွက်ချင်းတရွက်ချင်းထည့်လိုက်ပေါ့1 2 3 4 5 6 9 10ကိုပြောနေတာတော့ပန်းဝင်ပုံမျိုးတွေပတ်စံတွေကိုဒီမန်းလေးထဲမှာထည့်လိုက်ပါနော်ဒါရပြီတရားမှာဒီမန်းတော့မှကျွေးပကံအဲ့ပုံမှာပြောချင်းပြောချင်းပန်းဝင်ပုံတွေကိုလှည့်ပြီးထည့်လိုက်ပြီအဲ့လိုထည့်ပြီးသွားပြီဆိုရင်အဲ့ဒီရဲ့ပတ်စံရဲ့အပေါ်မှာမိမိရဲ့နိုင်စင်ဓာတ်ပုံနော်ဒီဓာတ်ပုံပေါ့အလိုက်ဉာဏ်ဓာတ်ပုံဓာတ်ပုံကိုအဲ့ဒီအပေါ်လေးမှာတင်လိုက်မယ်ပေါ်လေးတင်လိုက်မယ်တင်ပြီးသွားပြီမှာပတ်စံအောက်က6ရွက်ပေါ်မှာဒါကတော့တဲတော့နံပါတ်1ပေါ့နော်အမှန်တကယ်တော့နိုင်စင်ဓာတ်ပုံလေးပေါ့မိမိရဲ့ဓာတ်ပုံလေးတင်လိုက်ပြီအဲ့လိုတင်ပြီးသွားပြီဆိုရင်ငွေပုံပေါ်မှာမိမိဓာတ်ပုံရောက်ပြီဝေရှင်းထားတဲ့ပုံမှာမိမိဓာတ်ပုံရောက်ပြီအဲ့ဒါပြီးသွားပြီဆိုတာမှအဲ့ဒီဓာတ်ပုံပေါ်လက်နဲ့ပြီးပြီးရောငွေပုံပေါ်ကိုတင်းနှံသာမောင်ခန့်ကျော်စွာရှောင်းနေပြီမောင်ခန့်ကျော်စွာငွေပုံပေါ်ကိုရောက်နေပြီဆိုတော့ကိုကပြောရုံပဲသူများကြောင်းတော့ရှောင်းမပြောနဲ့ပေါ့ခန့်ကျော်စွာမင်းကွာဘာဖြစ်သွားပြီလဲလို့ထင်မယ်ဘယ်နေ့လောက်မှလဲဆိုတော့ကိုမွေးနေ့မနေ့မိုးလင်းလို့မျက်နှာသစ်ပြီးခြင်းလောက်ပါမနေ့မိုးလင်းလို့မျက်နှာသစ်ပြီးရတယ်လောက်ပါဒါပြောရမယ်ဘယ်နေ့လောက်မှလဲဆိုတော့မိမိမွေးနေ့မနေ့မိုးလင်းချိန်မျက်နှာသစ်ပြီးရချိန်မှာလောက်ရမယ်မျက်နှာမူနာသစ်ပြီးသွားရဆိုတော့ ਨੇ အပစံလေးဖြတ်မယ်ဒီမှာနဲ့ထည့်မယ်ပြီးရင်ဓာတ်ပုံလေးတင်မယ်တင်းနာသာခန့်ကျော်စွာငွေပုံပေါ်ကိုရောက်နေပြီတင်းနာသာခန့်ကျော်စွာငွေပုံပေါ်ကိုရောက်နေပြီတင်းနာသာခန့်ကျော်စွာငွေပုံပေါ်ကိုရောက်နေပြီကိုယ့်အကူပြောမယ်ပြီးလို့ရှိရင်အဲ့ဒီတနေ့ပဲမြင့်တဲ့နေရာလေးမှာတင်းထားလိုက်ဖះเจ้าတော်မတင်ထားလည်းရတယ်ဖះเจ้าတော်ရှိရာခုံလေးဘောတင်ထားလည်းရတယ်ကိုအိတ်ခမ်းနေရဇပွဲဘောတင်ထားလည်းရတယ်သူများယူမသွားရင်ပြီးရောပေါ့နော်သူများယူမသွားရင်ပြီးရောပေါ့
အဲ့ဒါပြီးသွားပြီဆိုရင်တော့နောက်နေ့ကျရင်အဲ့ဘက်ဆိုင်နေယူသုံးလို့ရပြီပြီးသွားပြီဓာတ်ပုံနဲ့သိမ်းထားလို့ရပြီ